Jangan kau sang bawa jauh jauh sungai lah. Kau nasi tahu ni mampir. Di kene, di sini malah nasi yang ni mah. Yang gomio, melayang gomio ni, tamai gomio mah jangan dah mah. Kau nak buat ku jumpa bila kebare? Di kene ha, jangan tamak apa yang ni ka. Bawa jauh ni gua, jangan azan ni gua. Gomio unyu buat ni, tamai tahu ni sekarang buat kene le kebare. ที่เล็กขนาดนี้ยูซาโมะไปเจอเนี่ยมาตัวเดียวเดียวเดียวที่เล็กขนาดนี้ยูซาโมะไปเจอเนี่ยมาตัวเดียวเดียวที่เล็กขนาดนี้ยูซาโมะไปเจอเนี่ยมาตัวเดียวเดียวที่เล็กขนาดนี้ยูซาโมะไปเจอเนี่ยมาตัวเดียวเดียวที่เล็กขนาดนี้ยูซาโมะไปเจอเนี่ยมาตัวเดียวเดียวที่เล็กขนาดนี้ยูซาโมะไปเจอเนี่ยมาตัวเดียวเดียวที่เล็กขนาดนี้ยูซาโมะไปเจอเนี่ยมาตัวเดียวเดียวที่เล็กขนาดนี้ยูซาโมะไปเจอเนี่ยมาตัวเดียวเดียวที่เล็กขนาดนี้ยูซาโ
爸，我叫你呢。你昨天到了吗？你的朋友呢？有在哪里？阿米格里。你来的哪路？你是从牛大厦吗？阿米格里。在哪路？你哪路来？你哪的哪格里？说呢？在新马里边，我不知道呢。现在在哪格里？我昨天马萨维罗，那在牛巴里，马达伊达的龙巴红呀，就在哪格里？谁在今天的牛大爷的工作啊？牛大爷的一个，你们三位兄弟，牛大爷都是怎么样的？西南那方面的家，他们国家那怎么干的那么个？马来西亚怎么怎么干的嘞？人工大气，别的人家先看一眼嘛的。困难的个，比你家保护的比，可能是他们国家做的，家里不麻痹的不，比的麻痹的多的是的。法国啊，中间是国内，提出马兰的实验的原因，这里啊，这边在国内呢，那些年轻的国内，刚才先看的亚洲，提出马兰的实验的原因，刚才看亚洲，不管在亚洲，是有哪一国能卖的，不过说，比较有名的，反正目前看的，那亚洲是比那进化的，比他们一家人好些，不过说他们那国内，他们那个。ဒီမြန်မာပြည်ဟာဘဝတော်ဆုံးပြည်ကုန်ပြည့်ကြပါသည်။ကျွန်ပညာရေးစနစ်နဲ့ကိုလိုနီပြုတ်ဖိနှိပ်ချုပ်ချယ်မှုတွေကိုစန့်ကျင်တွန်းလှန်ရင်းခေတ်ဆက်ဆက်ကျောင်းသားတွေဟာတိုင်းပြည်အတွက်အသက်ပေးလှူသွားရတဲ့အထိမ့်မှန်အနေနဲ့အခုလိုပွဲချင်းပါရတာလည်းဖြစ်ပါတယ်။ခောက်လုပ်တဲ့ပွဲရတော့ပမာဏလုပ်တဲ့ပွဲဖြစ်တဲ့တော့ဒီအနာဘက်ကဖြစ်လာမယ်။ pressure ကဘယ်လိုမျိုးရှိမလဲဆိုတာတော့ကျွန်တော်ခံစားပြီးမှပဲသိနေတယ်။နိုင်ငံရေးအခြေအနေဒီလက်ရှိနိုင်ငံရဲ့အခြေအနေတစ်ချက်နောက်ပြီးတော့အစိုးရရဲ့လုံဆောင်ချက်ကိုယ်လည်းမြင်တာမရှိမရှိအဲနောက်ဆုံးအချက်ကတော့ကျွန်တော်တို့မျိုးဆက်ကြောင်းသားလူတွေအတွက်ချိန်နေတဲ့အချိန်ခါရလိုအပ်တဲ့အချိန်ခါမှာလုပ်ခဲ့တယ်အဲ့ဟာဒီပေါ်မူတည်ပြီးဆက်ရပြီးဒီဘက်ကိုလုပ်ဖို့စဉ်းစားနေတယ်ဦးလာရွှေမြင်းကြံဦးအောင်သူဦးဝင်းထွတ်စောဦးမိုးသူဦးအောင်မောင်ဦးနေဝင်ဦးတာပန်းမောင်ဝင်သားစတဲ့ရခင်ကျောင်းသားတမကခေါင်းဆောင်ကြီးတွေနဲ့နိုင်ငံရေးနယ်ပယ်ကပုံကိုယ်တွေအသီးသီးတက်ရောက်ခဲ့ကြပါတယ်တွင်ဝင်များရုံးရှိမှာဘောအောင်ကျော်နဲ့အတူဆန္ဒပြခဲ့တဲ့အမာခံကျောင်းသားတမကခေါင်းဆောင်တဦးဖြစ်တဲ့တကုံတာယာလည်းဒီခန်းနာကိုတက်ရောက်ခဲ့ပါတယ်ဒီပေါ်တော့နေခံနာပါပေါ်တော့နေ
ဆက်လက်တော့ဝေဦးမှာပေါင်းနေတယ်အခုအသက်50ကျော်ရှိရဲ့ဆရာကြီးရဲ့အမေဟာကိုကျွန်တော်ဖတ်ကြားတင်ပြပါမယ်ဒီပုံတရားပြီးတော့ပြောရင်ဉာဏ်ရည်ရှိရင်ဘာမှလုပ်လို့မရဉာဏ်ရည်ရှိမှနိုင်ငံတော်ပြည့်ပြည့်အစအစအရာရာအစဉ်ပြေကြီးချုံတော်ကြီးဉာဏ်ရည်တကမာလုံးမှရှိမှပါလျင်ပုံချုံတော်နိုင်ကြီးဉာဏ်ရည်မရှိရင်ချုံတော်ကြီးမဖြစ်ထို့ကြောင့်ဉာဏ်ရည်သည်မဖြစ်မနေဆောင်ရည်အကြီးပိစာကျွန်တော်ဒီအတူတူရုပ်ကိုဝိုင်းပြီးဆက်တော့ပြကြပြီးကျွန်တော်ဒီကိုရွေးချယ်သိပုံပုံရောက်ဖြစ်ပြီးကျွန်တော်ကိုယ်တိုင်ပင်ဝင်ဆက်တော့ပြခဲ့သည်ကျွန်တော်ဒီကဲပြန်တရောက်အပါအဝင်ဖြစ်ပြီးဒီကုန်ကရာပဉ္စဝိမုဏ္ဏံနစေယသမ္မလနှစ်ထောက်ဆက်တခုဖြစ်ပါလေခင်ဗျာဘောင်ကျော်ကိုဂုံပြူပွဲခန်းနာအတွက်လူမှုဥစဉ်ဝင်းနဲ့88မျိုးဆက်ចောင်းသားများအဖွဲ့ကတဝင်းလှော်ပေးပို့ခဲ့ပြီးအခမ်းအနားတက်ရောက်လာတဲ့ပရိသတ်တွေကဂုံပြူရဲ့အနေနဲ့တမနစ်ငြိမ်သက်မှုနဲ့ចောင်းသားခေါင်းဆောင်ဟောင်းတွေကိုဂရဝပြုကြောခဲ့ကြပါတယ်ဒီခန်းနာကိုပရိသတ်ရာချီပြီးတက်ရောက်လာခဲ့တာလည်းဖြစ်ပါတယ်ရှင်။ဝိဇ္ဇတောင်းနာဘရောလိုက်ပါဤဆရာကြီးတို့ဆရာမကြီးတို့များ